ဒီသူတွေစေဘာဝါကြောင့်ပြင်ဆင်ထားတိုက်ကော်မှာ300ယောက်ကြတယ်စစ်ကူလာတဲ့ကားနှစ်စီးမှာ100ယောက်ကြတယ်အယောက်20ကျော်တရားရတယ်အေးငါတို့ကြီးစက်တွေတကယ်ကြီးမထက်ကြနှစ်ဖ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 က်
到给俺有这么好的，有俺母鸡送你出来那不让你别拉那边，喏，票亏我别拉那边，票亏我别拉那边，票亏我别拉那边。 Yeah.